ဘုရားကိုယုံကြည်ခွင့်ရှိနေတယ်မယုံကြည်တဲ့လူတွေကလည်းမယုံကြည်ခွင့်ငင်းချင်းချင်းနဲ့ကျွန်တော်တို့ဘာသာတရားမနိုင်ငံရဲ့ပြောင်းလဲမှုတစ်ခုအနေနဲ့အထောက်အကူပြုစေဖို့ငါတို့အနာဂတ်ဘာဖြစ်ချင်လဲဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးပွဲတစ်ခုကိုပြုလုပ်ခဲ့ပါတယ်နိုင်ငံရဲ့ပြောင်းလဲမှုဖြစ်စဉ်မှာတတော်တနေရာကနေပါဝင်ပြောင်းလဲစေဖို့ရည်ရွယ်ပြီးအရက်ဘတ်လူအဖွဲ့အစည်းတချို့စုပေါင်းကမနေ့ကစတိမာလ20ရက်နေ့ကတော်ဝင်နှင်းစီမှာဆွေးနွေးပွဲတစ်ခုပြုလုပ်ခဲ့ကြတာပါဆိုရရဲ့ပြည်သူတွေရဲ့တော့အရက်ဘတ်ဖွဲ့စည်းရဲ့ကျွန်တော်တွေ့ရမယ်ဟိုဒါလည်းလုပ်ရမယ်အဲ့ခါကျတော့ဗာလေးကိုကျွန်တော်အဓိကသိဖို့ကစနစ်တစ်ခုစောင့်မယ်ဆိုတော့အဲ့စနစ်ဒီမှာရမ်းမဲ့ဒီစနစ်ကဘာကြောင့်ဘာလို့လုချင်နေဆိုတဲ့ဟာပေါ့အဲ့ဒီပျက်စနာတစ်ခုကိုကျွန်တော်ပြန်တွေးဖို့လိုပါလိမ့်မယ်ဒီတိုင်းပြည်ထဲမှာဘာပျက်စနာတွေဖြစ်နေလဲဒါတွေကိုဖြေရှင်းမှုတော့ဘယ်လိုစနစ်ဆောင်မလဲဆိုတဲ့ဟာမျိုးဖြစ်တဲ့ခါကျတော့အရင်ကတွေးရလိမ့်မယ်ထိတွေ့ဆက်ဆံမှုတွေလုပ်ရမယ်အဲ့လိုပြုရစကားများများပြောရမယ်များများနားထောင်ရမယ်ဟိုအဲ့ဒါတွေအကုန်လုံးပြန်စုပြီးတော့စနစ်တစ်ချက်ကျွန်တော်တို့ကပြန်ပြီးတော့ analyze လုပ်တဲ့ပုံစံမျိုးနဲ့တွားပြီးတဲ့ခါကျတော့မှဒီနိုင်ငံရေးစနစ်တစ်ခုကျွန်တော်တိဖောက်မှရပါလိမ့်မယ်အဲ့တော့အဲ့လိုပုံစံမျိုးတွားဖို့တော့ကိုနံပါတ်1ကတော့ဒီပြည်သူတွေနဲ့ထိတွေ့စကားပြောနားထောင်တာမျိုးဖြစ်ဖို့လိုပါလိမ့်မယ်ကြည့်အားရှိတယ်ဒါတွေကကျွန်တော်တို့ရဲ့ဟိုပိုင်ဆိုင်မှုတွေလွတ်လွတ်လပ်လပ်နဲ့ကိုယ့်ရဲ့ပိုင်ဆိုင်နိုင်ငံပြုပြင်ပြောင်းလဲတဲ့နေရာမှာလဲပြည်သူတွေအနေနဲ့ကိုယ်တိုင်ပါဝင်ဖို့လိုအပ်တယ်ဆိုတာကိုတည်ထားတင်ကြောင်းနဲ့တယောက်ချင်းစီတိုင်းဒီမိုကရေစီစံညွန့်သိရှိစေဖို့လိုအပ်ကြောင်းကိုလဲဆွေးနွေးပွဲမှာပြောကြားခဲ့ကြပါတယ်